ရင်ကတော့ငါနေရတော့ဘောကွာအပါရီကအရင်တော့ဥပိုင်အိမ်မဲနဲ့တောင်းခွက်လာမှာပေါ့အဲဒီအိမ်ရောင်းပြီးတဲ့ဘဝတွေပြည့်ပြီးဒီရောက်လာတော့အဲအိမ်ငှားနေရတယ်အခုတော့အလုပ်ကလည်းပါအခုကျတော့အခုပြဿနာကြီးဖြစ်လိုက်တော့ဒုက္ခတွေရောက်ကြတာပေါ့ကိုเจ้าကြီးတွေလည်းပြောလို့မကောင်းဘူးအဲရောင်းတော့လည်းသိမ့်မပြောအဲလာကြရင်ကားတို့လို့ခုလိုလာရင်တော့အဲ့ဒါလေးကိုရင်ဖွဲ့ကြတော့MC Brain တက်ကြီးရဲ့လူရှင်တော်ဦးတိန်ညွန်းကမကြခင်ရက်ပိုင်းမှာအိမ်ငါးစာချုပ်ပြည့်တော်မှာဖြစ်တာကြောင့်စာချုပ်ထချုပ်ဖို့အခက်အခဲတွေနဲ့ရင်ဆိုင်နေရပေမဲ့စေတနာရှင်အလူရှင်များရဲ့ဝိုင်းဝန်းကူညီမှုနဲ့6လစာအိမ်စာချုပ်ထချုပ်နိုင်ခဲ့ပါတယ်။ဒီကောပရိသုသံတဲ့ကြည့်သူတင်တာပေါ့ဘယ်လဲ။အဲ့ဒီကလေးကဘေးကိုအရင်ပေါ့အခုအစုံခံပြီးလိုက်တော့6လချုပ်ပြီးပါတယ်။ပုံသားကလေဟုတ်ပါပါ6လသာချုပ်ပြီးပါတယ်အရှင်ကြီးွားပါတယ်အပူရောကြာွားတော့သားဆရာကိုခဏလောင်းခွေးပေါ့ဒီရောကြီးကြီးစုပ်ပေါ့အခုတော့ဝိုင်းလူကြတာမောင်မိုးကျဲဆိုတဲ့သူရှင်တော်ကြီးတွေသူကကမကရာလုပ်ပြီးတော့သူကအုံးလုပ်ပြီးတော့ပြုတ်ပြီးတော့အေးလို့လာပြီးတော့ချုပ်ပြီးွားတာပေါ့ဒါလေဟိုကိုယ်လုံးကတော့ရေနစ်နေတယ်ဒီမှာဘာလဲပါတာပေါ့သားရဲ့ဒီနေ့ဒီတော့ကောက်ရိုးတမြင်ရရဆွဲနေရတဲ့ချိန်ကမှဟိုစားတာဒီမမြင်ဘူးလေအဲဒီအိမ်သားကမပြေးနိုင်အိမ်ရှင်တွေကသိုးလိုလာဆိုမသိုးပါဘူးဖေးကြီးကိုချစ်ကြပါတယ်ဒါကြတဲ့ဖေးကြီးကမျက်နှာပူပြီးနေရမယ်ဟာအဲဒီဒုက္ခကြီးကိုဖြေရှင်းပြီးရတဲ့အတွက်မန်းသာတာပါသားကြီးရဲ့ဝယ်တာကအလူချင်းကြီးကတော့ပြီးပေါ်ဒီကောင်မနာပြောရအကုန်လုံးကလုံးနဲ့ပြောရမယ်ဆိုအလုံးလုံးနိုင်နေတော့လည်းအားပေးတယ်။အော်ဒါတော့သူမေးပြောက်ရပြီလို့တွေ့တာ။အခုလိုက်နေလိုက်တော့မှအပြင်ကြီးတွေစိတ်မကောင်းရတဲ့ပြည်သက်ဒီရောလူရတဲ့ပြည်သက်ဒီရောအော်တင်ရောအတက်ကြီးတော်ရင်လည်းခုတည်းရှိကြတော့မှလားတင်ရောခုတည်းအတိမတ်ပြုကြတော့မှလားသူတို့ရင်နဲ့ဖြောက်မပြုဘူးဆိုတဲ့အဲ့ဒီပြည်ကြီးရတော့ကွာဟိုဘလို့ခံစားရအောင်မလို့တော့ကွာအဝေးရောဟိုးအဝေးရောက်နေတဲ့လူတွေလည်းပါကြရဲဆိုတော့ဒီဟိုဗီဒီယိုဟိုတက်ဘယ်လောက်ကနေဒီဗီဒီယိုလောက်ရုပ်ရှင်လောက်အထိအဲ့ဒီတက်ပြရအနန္တအနန္တငါးပါးရှိတဲ့ထဲမှာထောက်ပါမြောက်ပေါ့ကွာပြည့်တက်ကအနန္တအနန္တငါးပါးတွေကိုထည့်ပါတယ်ပြည့်တက်ရဲ့ကြီးစွာအင်မတန်မှစီးမားပါတယ်အဲသားလုံးရောက်ပြီတယောက်ကတော့ဒီလာငါပေါ့နှစ်ယောက်ကသူ့အိမ်အောင်နဲ့သူဆိုတော့သူတို့လည်းသူတို့အပူနဲ့အပူကိုယ်ပဲမလှည့်နိုင်ဘူးပေါ့ဒါအဲတော့ကိုယ်လည်းအာဂမီညော်ဘူးပါဘူးကိုယ်ကရှိနေတာကြွေးနေတာတေညုတ်တော့ကပြည့်တဲ့သူမလက်မနည်းပဲနဲ့ကုညီကြတယ်ထောက်ပံ့ကြတယ်ဒီနာထားပြီးတော့ကျူးမွေးရတဲ့အတွက်ပြင်းကြတဲ့ကျေးဇူးပါဒီလူကအပင်မပဲပြောက်ရမယ်ကျေးဇူးရှင်တွေပါပဲဗျာအဲလိုပဲပြည့်ရတော့သတ်မှတ်ထားပါတယ်လူကြီးများလောကမှာလည်းဘယ်လိုလိုပဲတော့ကရောက်နေတဲ့လူတွေများကြီးပါမသိကြတော့ဘုံမမြင်ကြတော့အပင်ကြီးကြောင့်တော့သိတော့ကြတော့ခုလိုမြေတားထားပြီးတဲ့အတွက်ကျေးဇူးသူတင်ပါရစေ။ကဲဒီနေ့ကလက်လုံးလေးပြောတဲ့စကားပါ။ဒါကဘာမှတော့ဘူး။စိတ်ထဲမှာပဲတရားလုပ်ကလေးလုပ်လိုက်။စိတ်ထဲမှာပဲဒီအဲ့လိုနေနေတာပါ။သူ့အကြောင်းတရားသူ့ကံတရားပေါ်လာရင်ဒါပြောလို့ရမှာတော့မလား။ဦးတိန်ညွန့်ရဲ့အခက်အခဲကိုလူရှင်တော်မိုးဆက်ကသိရှိပြီးသူ့ရဲ့လူမှုကွန်ရက်စာမျက်နှာပေါ်မှာတဆင့်လှူရန်ပေးဖို့အကူအညီတောင်းခံပေးခဲ့တာကြောင့်အခုလိုဦးတိန်ညွန့်ရဲ့အခက်အခဲတွေအဆင်ပြေခဲ့တာပဲဖြစ်ပါတယ်